မြန်မာနိုင်ငံရေးလောကရဲ့ဂုံတိတ်ခါကြီးမာရဲနိုင်ငံရေးသမားသူမဟုတ်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဆောင်မြင့်မောင်ဒေါက်တာဆောင်မြင့်မောင်လို့ပြောလိုက်ရင်မြန်မာနိုင်ငံရေးလောကရဲ့ဂုံတိတ်ခါအမတန်ကြီးမာရဲသမားသမက်ရှိလာတဲ့ဆိုတဲ့ဂုံပုတ်တွေကအစီအရေးထွက်ပေါ်လို့လာပါတယ်ဒေါက်တာဆောင်မြင့်မောင်ဟာ1952ခုနှစ်ဒီဇင်ဘာလ17ရက်နေ့မန္တလေးတိုင်းအမရပူရမြို့နယ်မှာမွေးဖွားခဲ့တာဖြစ်ပါတယ်မန္တလေးမြို့စိန့်ပီတာကျောင်းအမှတ်9အခြေခံပညာထက်တန်းကျောင်းမှာအထက်တန်းအောင်မြင်ခဲ့သူလည်းဖြစ်ပါရယ်1989ခုနှစ်မှာမန္တလေးစီးတက္ကသိုလ်မှဆရာဝန်ပွင့်ရရှိခဲ့ပြီးရှင်နောင်စကိုင်းတိုင်းရှိရွာတကြီးစီးရုံတွင်အလုပ်လုပ်ကင်ခဲ့သလို1983ခုနှစ်မှ1988ခုနှစ်အထိမန္တလေးစီးတက္ကသိုလ်တွင်ဇီဝဓာတုဗေဒသရုပ်ပြအဖြစ်လုပ်ကင်ခဲ့သူလည်းဖြစ်ပါရယ်အဲဒီနောက်1988ခုနှစ်ရှစ်လေးလုံးအရေးခင်းနောက်ပိုင်းမှာတော့နိုင်ငံရေးလောကရေးကိုဝင်ရောက်ခဲ့ပါတော့တယ်နိုင်ငံရေးတမိုင်းတရှောင်းနိုင်ကျင်းဘဝနဲ့နှစ်ပေါင်းများစွာအချင်းချခံခဲ့ရတဲ့အညာသားကြီးဟာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဒုတိယဥက္ကဋ္ဌနဲ့မန္တလေးတိုင်းဝန်ကြီးချုပ်တို့ကိုပူးတွဲတာဝန်ထမ်းဆောင်ရင်း2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာစစ်တပ်ကအာဏာသိမ်းလိုက်တဲ့အချိန်မှာတော့မန္တလေးအိုးဘုတ်အချင်းတောင်စီပြန်လည်ပို့ဆောင်ဖမ်းဆီးခံလိုက်ရတာလည်းဖြစ်ပါတယ်။1990ခုနှစ်ပါတီစုံဒီမိုကရေစီအထွေထွေရေးကောက်ပွဲတွင်အမရပူရမြို့နယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုစားပြုအမတ်အဖြစ်ရွေးကောက်တင်မြှောက်ခြင်းခံခဲ့ရပြီး1990ခုနှစ်နိုဝင်ဘာလ22ရက်နေ့မှာစစ်တပ်ကဖမ်းဆီးကာထောင်ဒဏ်19နှစ်အထိကြာခံခဲ့ရပြီး2009ခုနှစ်ဖေဖော်ဝါရီလ21ရက်နေ့မှာပြန်လည်လွတ်မြောက်လာခဲ့ရတာလည်းဖြစ်ပါတယ်။အဲဒီနောက်မှာ2012ခုနှစ်ကြားဖြတ်ရွေးကောက်ပွဲတွင်ကျောက်ပရောင်းမြို့နယ်ပြည်သူ့လွတ်တော်ကိုယ်စားလှယ်အဖြစ်ရွေးကောက်တင်မြှောက်ခြင်းခံခဲ့ရပြီး2015ခုနှစ်ထွေထွေရွေးကောက်ပွဲတွင်မန္တလေးတိုင်းဒေသကြီးလွတ်တော်အတွက်အမရပူရာမြို့နယ်ကိုစားပြုရွေးကောက်တင်မြှောက်ချင်းခံခဲ့ရကဒုမတစင်မန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝင်ကြီးချုပ်ဖြစ်လာခဲ့တော့တာလေးဖြစ်ပါတယ်ဒေါက်တာဆောဟာမန္တလေးတိုင်းဝင်ကြီးချုပ်ဖြစ်လာခဲ့ပြီးပြည်သူတော်ဝင်တွေကိုကြည်ပွန်စွာထမ်းဆောင်ကတမတမတ်ရှိပြီးမှန်ကန်တိကျတဲ့ဆိုတဲ့ဂုဏ်သတင်းဟာလည်းလွန်စွာကြီးမားခဲ့ပါတယ်မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌအဖြစ်လဲလူမှုခေါင်းဆောင်အမေစုနဲ့တိုင်းပြည်ရဲ့ဒီမိုကရေစီလမ်းကြောင်းတိုင်းရင်းသားပေါင်းစုံစည်းလုံးညီညွတ်ရေးတို့မှဆွမ်းဆွမ်းတမန်ဆောင်ရွက်ခဲ့သူလည်းဖြစ်ခဲ့ပါတယ်မြန်မာရှေးရောက်အမွေနှင်းမြို့တော်တစ်ခုဖြစ်တဲ့မန္တလေးမြို့ကလည်းမြို့တော်ဝင်ဒေါက်တာရဲလွင်နဲ့အတူ Smart City အဖြစ်တာယာလှပအောင်ဆောင်ရွက်ပေးခဲ့သူလည်းဖြစ်ပါတယ်။ဆရာစော်ရဲ့အထုပ်ပတ်တီတွေနဲ့တမိုင်းချောင်းတွေကိုပြောမယ်ဆိုရင်တော့ပြောလို့တော့ကုန်နိုင်တော့မယ်မထင်ပါဘူး။တိုင်းပြည်အတွက်ပြည်သူလူထုအတွက်ဆွမ်းဆွမ်းတမန်ကြိုးစားပေးခဲ့တဲ့နိုင်ငံခေါင်းဆောင်ကောင်းတွေကတဦးဖြစ်တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌနဲ့မန္တလေးတိုင်းဝန်ကြီးချုပ်ဖြစ်တဲ့ဒေါက်တာစောမြင့်မောင်ဟာ2024ခုနှစ်အောက်တိုဘာလ9ရက်နေ့မနက်3နာရီမှာတော့သူချစ်တဲ့မိသားစုတိုင်းပြည်နဲ့ပြည်သူလူထုကိုထားရခဲ့ပြီးချွေလွင့်သွားခဲ့ရပြီပဲဖြစ်ပါတယ်။ဆရာစောပဲလွန်ချိန်မှာတော့သွေးခင်စာဝေဒနာကိုခံစားနေရပြီးအသက်83နှစ်ရှိနေပြီလည်းဖြစ်ပါတယ်။သွေးခင်စာဝေဒနာကိုခံစားနေရတဲ့ဒေါက်တာစောမြင့်မောင်ကိုစစ်ကောင်စီကပုံမှန်မျိုးတက်ပြီးထောင်ဒဏ်29နှစ်ချမှတ်ထားခဲ့ကအချင်းထောင်တွင်ကျန်းမာရေးမကောင်းမွန်ခဲ့ရမှာအခုနောက်ဆုံးမန္တလေးဆေးရုံကြီး ICU အထူးချမှတ်ကုသဆောင်မှာနောက်ဆုံးအချိန်ဖြစ်ဆေးမမီတော့ပဲကွယ်လွန်ခဲ့ရခြင်းလည်းဖြစ်ပါတယ်။ဒေါက်တာစောမြင့်မောင်မကွယ်လွန်မီအကျန်းဖက်စစ်ကောင်စီကအောက်တိုဘာလ6ရက်နေ့တွင်ပြည်ထောင်မှလူငယ်ချမ်းသာခွင့်ပြုကြောင်းအမိန့်စာကိုဆေးရုံတွင်လာရောက်ဖတ်ကြားခဲ့ပါတယ်။တမိုးရှိတဲ့သူတွေရဲ့အသက်တွေကိုຫນွေဦးတွန်းလင်းရေးမှာဆုံးရှုံးခဲ့ရပါောင်းညာခဲ့ပါပြီ။ကျမ်းမစစ်ကောင်စီရဲ့လူမဆန်မှုတွေကြောင့်ဆရာစော်လူနိုင်ငံရေးရဲ့ဂုံတိတ်ခါကြီးမားတဲ့ပုဂ္ဂိုလ်တယောက်ကိုဆုံးရှုံးတတ်ရတာဟာအမတန်မှနာကျင်စရာကောင်းလွန်လာပါတယ်။ခေတ်ဆက်ဆက်မှာလူတော်လူကောင်းတွေကိုတန်မှုမထားခဲ့တဲ့စစ်တပ်ဟာဒီကနေ့ဒီချိန်ထိလည်းအလားတူတဲ့လူရဲတွေကိုဆက်လက်ကျူးလွန်နေစေဖြစ်ပါတယ်။တမိုင်းရဲ့ပြည်ရုပ်တွေကိုဆက်လက်ရေးထိုးခွင့်မရတော့ပေမယ့်ဆရာဖြစ်စီကျင်းခဲ့တဲ့ငြင်းချမ်းပြီးခေတ်မီပုံမျိုးတိုးတက်တဲ့နိုင်ငံဆရာအသက်နဲ့ရင်းပြီးပြီးဆက်ခဲ့တဲ့တော်လှန်ရေးကိုပြီးဆုံးအောင်အထိဆက်လက်တိုက်ပွဲဝင်သွားပါမယ်လို့ကတိသစ္စာပြုလိုက်ရပါတယ်။ဆရာကြီးအေးချမ်းစွာအနာယူနေပါကောင်းရာသူကတိလာပါစေလို့ကျမတို့ Support PDF အင်မြန်မာကလည်းညှိုးငယ်သောစိတ်ဓာတ်ဖြင့်ဆုတောင်းပေးလိုက်ရပါတယ်ရှင်။